မဇိမပရိသတ်များအလုံးပဲမင်္ဂလာပါရှင်ဒီကနေ့အောက်တိုဘာလ4ရက်နေ့မဇိမနျူးစာဝါမဇိမသတင်းစီစဉ်ကနေကြိုဆိုပါရစေကျမတို့ငုခတ်တာပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့အိန္ဒိယရောက်မြန်မာစစ်ပေးရှောင်ကျောင်းတွေတင်ထောက်ကူပစ္စည်းတွေလိုအပ်နေတဲ့သတင်းမြစ်သားမှာမြေကြီးတက်နေတာကြောင့်လူ2000ကျော်ရေပေးတက်နေတဲ့အကြောင်းဖာပွန်မြို့မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အမျိုးသမီးသေဆုံးခဲ့တဲ့သတင်းနဲ့လက်ဗနွန်တောင်ပိုင်းဒေသခံတွေဘေးလွတ်ရာရွှေ့ပြောင်းဖို့အစ္စရေးသတိပေးလိုက်တဲ့သတင်းတွေအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖို့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်အတွင်းမှာရှိတဲ့စစ်ပေးရှောင်မြမစာတင်ကျောင်းတွေမှာပုံနှိပ်စာအုပ်အပါအဝင်သင်ထောက်ကူပစ္စည်းတွေအရေးပေါ်လိုအပ်နေပြီးတခြားလိုအပ်ချက်များစွာလည်းရှိနေတယ်လို့သိရပါဗျ။အိန္ဒိယနိုင်ငံရောက်မြန်မာစစ်ပေးရှောင်ကျောင်းတွေအတွက်ပညာရေးကောင်းဆောင်မှုနဲ့စီမံခန့်ခွဲမှုဆိုင်ရာအလုပ်ယုံဆွေးနွေးပွဲကိုစက်တင်ဘာလ25ရက်နေ့ကနေ28ရက်နေ့အထိမီဇိုရန်ပြည်နယ်လောင်တလိုင်မြို့မှာချင်းပြည်အစိုးရပညာရေးဝန်ကြီးဌာနကကြီးမှုကျင်းပခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲကနေကျောင်းတွေရဲ့အခက်အခဲတွေကိုစူးစီးခဲ့ပြီးဖြေရှင်းနိုင်မဲ့နည်းလမ်းတွေအကြံပြုချက်တွေကိုစူးစီးခဲ့တာမှလိုအပ်ချက်တွေကိုသိရှိရတာဖြစ်ပါတယ်ကျောင်းတွေကကိုထူကိုထနဲ့ဖွင့်ထားတာပါပုံနှိပ်စာအုပ်စာရေးကိရိယာသင်ထောက်ကူပစ္စည်းတွေနဲ့ဤပညာတွေလည်းလိုအပ်နေတာတွေ့ရပါတယ်လို့ချင်းပြည်အစိုးရပညာရေးဝန်ကြီးခရော့ထန်းကမဇိမကိုပြောပါတယ်အဲ့ဒီဆရာတွေအတွက်ထောက်ပံ့ကြေးလစာမောမန်သင်တန်းစာသင်ဆောင်တွေပရိဘောဂတွေလည်းလိုအပ်နေတယ်လို့သူကပြောပါတယ်အလုံးယုံစုနေဘက်မှာချင်းပြည်ဖက်ဒရယ်ဒီမိုကရေစီပညာရေးမူဝါဒရုံးလုပ်ငန်းပညာရေးစီမံချက်ချင်းပြည်ပညာရေးတိစောက်ပုံနဲ့ပညာရေးကောင်းဆောင်မှုတွေကိုဆွေးနွေးခဲ့တယ်လို့သိရပါဗျ။အလုံးယုံဆွေးနွေးပွဲကိုတက်ရောက်လာတဲ့မြန်မာစစ်ပေးရှောင်ကျောင်းပေါင်း40အတွက်ထောက်ပံ့ငွေအနည်းငယ်စီပေးအပ်နိုင်ခဲ့တယ်လို့ပညာရေးဝန်ကြီးဌာနကသိရပါဗျ။ပညာရေးမုံမှန်သင်တန်းပို့ချပေးဖို့နဲ့ကျောင်းကိုဘလို့နည်းနဲ့ပံ့ပိုးကူညီနိုင်မလဲဆိုတာတွေကိုဆွေးနွေးခဲ့ပါတယ်လို့ဆွေးနွေးပွဲတက်ရောက်ခဲ့တဲ့စီမွေးစစ်ရှောင်ကျောင်းတာဝန်ခံဆရာမတတင်ဝင်းကမကြီးမကိုပြောပါဗျ။လက်တလုံးသူတို့ကျောင်းမှာစာရေးခုံတွေတက်တာအဟောင်းတွေနဲ့ပြုလုပ်ထားပြီးကျောင်းသား၄-၅ယောက်ထိုင်ရတာကြောင့်စာရေးခုံအထူးလိုအပ်နေရလို့ဆိုပါရယ်ချင်းပြည်အစိုးရပညာရေးဝန်ကြီးဌာနဟာအိန္ဒိယရောက်မြန်မာစစ်ပေးရှောင်ကျောင်းတွေနဲ့အိန္ဒိယနိုင်ငံကျောင်းတွေမှာတက်ရောက်နေတဲ့ကျောင်းသူကျောင်းသားတွေကိုအဖက်ဖက်ကကူညီထောက်ပံ့ပေးနိုင်ဖို့စူးစမ်းအားထုတ်လျက်ရှိတယ်လို့အသိပေးထားပါရယ်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်စစ်ပေးရှောင်ကျောင်းတွေမှာမြန်မာကျောင်းသားကျောင်းသူ3500ခန့်ဆရာဆရာမ350ခန်းတို့ရှိပြီးကိုထူကိုထနဲ့ကျိုးစားပညာသင်ကြားနေတာကြောင့်အထောက်အကူတွေလိုအပ်လျက်ရှိနေတယ်လို့သိရပါတယ်ရှင်။မန္တလေးတိုင်းမြစ်သားမြို့မှာပန်းလောင်မြည်ရေတက်နေတာကြောင့်ရက်ွက်ကြေးရွာ20ကျော်ကလူ2000ကျော်ရေပေးတက်နေတယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။မြစ်သားမြို့နယ်ကရက်ွက်6ခုနဲ့ကြေးရွာ15ရွာကအင်ဂျီ9000နီးပါးလူ2000ဝန်းကျင်ရေပေးတင်ခဲ့ပြီးအဲ့ဒီထဲကအင်ဂျီ1000ကျော်ကလူ4000ကျော်ကိုယာယီရေပေးကယ်ဆယ်ရေးစခန်း28ခုဖွင့်လှစ်ပြီးရွှေ့ပြောင်းပေးထားတယ်လို့လည်းဆိုပါရယ်ပန်းလောင်မြေအထက်ပိုင်းဒေသတွေမှာမိုးအဆက်မပြတ်ရွာသွန်းတာကြောင့်အော်တိုဘားလာတရက်နေ့ကစပီးမြသားမြို့နယ်ကပန်းလောင်မြေမှာရေကြီးရေရှမ်းခဲ့ပြီးမြစ်ဘေးတစ်လျှောက်ကရွာခိုင်ကြီးအင်းရှိတောင်ကစွန်မြစ်စုံကြီးရွှေပေါ်ကျွန်းစတဲ့ရွာတွေမှာမြေရေ၄ဘီခန့်မြို့ပေါ်ရက်ကွက်တွေနဲ့ကြေးရွာတချို့မှာ၅ဘီခန့်ရေကြီးနစ်မြုပ်နေတယ်လို့ဆိုပါတယ်မြစ်သားမှာရှိတဲ့ကင်တာဆယ်ကနေအရင်ရေပိုလွဲတစ်ခုလွှတ်ရာကနေအော်တိုဘားလာတရက်နေ့ကစပြီးရေပိုလွဲရေတကား၄ခုထပ်မံလွှတ်ခဲ့တာကြောင့်ပန်းလောင်မြေကမ်းဘေးတစ်လျှောက်ကရွာတွေရွှေ့ပြောင်းကြဖို့စစ်ကောင်စီကတတိပေးထားပါတယ်။လက်ရှိမှာမြစ်သားမြို့ပြင်ပန်းလောင်မြေတစ်လျှောက်ကကြောက်စဲတရာအုပ်နဲ့ဝမ်းတွင်းမြို့နယ်တွေမှာပါရေကြီးနေတယ်လို့ဒေသခံတွေကပြောပါတယ်။ကြောက်စဲတရာအုပ်နဲ့ဝမ်းတွင်းမြို့နယ်တွေမှာရွာဘလောက်ရေကြီးနေမြုပ်နေတယ်ဆိုတာတော့စစ်ကောင်စီဘက်ကထုတ်ပြန်ထားတာမရှိသေးပါဘူး။ရာဂီမုံတိုင်းကြောင့်ပြီးခဲ့တဲ့စက်တင်ဘာလကတည်းကမန္တလေးတိုင်းအတွင်းကဝမ်းတွင်၊တာစီ၊ရမဲတင်၊ပျော့ပွဲနဲ့ကြောက်ဆယ်မြို့တွေမှာလည်းရေပေးတင်ခဲ့ပါရဲ့ရှင်။ကင်းပြည်နယ်ဖာပုံမြို့နယ်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေသခံအမျိုးသမီးတအုပ်သေဆုံးခဲ့တယ်လို့ကရင်မျိုးသားအစည်းအရုံး KNU ကသတင်းထုတ်ပြန်ပါတယ်။အော်တိုဘားလ2ရက်နေ့နေ့လယ်2နာရီအချိန်မှာဖာပုံမြို့ပေါ်ရက်ကွက်1နဲ့ရက်ကွက်2အတွင်းကိုရက်တိုက်လေယာဉ်2စီးနဲ့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။၃ခါပစ်တယ်။နောက်ဘုံတွေ10လုံးကျဲချလိုက်တယ်။နောက်ရက်ကွက်3ကအမျိုးသမီး1ယောက်ရက်ကွက်1ထဲသွားရင်းနဲ့ထိခိုက်ဒဏ်ရာရရှိပြီးတော့ချက်ချင်းပဲသေးသွားတယ်လို့ KNU တပ်မဟာ5ပြောခွင့်ရဘရူဆော့ကလေတိုကမဇိမကိုပြောပါဗျ။အဲ့ဒီဘုံကျဲတိုက်ခိုက်မှုကြောင့်သူတို့ရက်ကွက်တစ်အတွင်းမှာရှိတဲ့အင်ယာဟောင်းအနီးဟင်းစာအသီးအရွက်တွေလာရှာဖွေနေတဲ့ဖာပွန်မျိုးရက်ကွက်3နေအသက်50နှစ်အရွယ်ကလေး6ယောက်မိခင်နော်ဟဲခုပုံစားထိမှန်တည်ဆုံးခဲ့တာပါ
သူတို့ကတော့သူများတိုက်လို့ရသွားတဲ့မြို့တွေမှာလူထုတွေနေလို့မရအောင်နောက်ပြီးတော်လိုင်းအဖွဲ့စည်းကခြေချလို့မရအောင်လာပြီးပြစ်သွားတာပါလို့သူကစက်ပြောပါတယ်။ဖပေါ်မှာပြီးခဲ့တဲ့မတ်လ19ရက်နေ့ကစပြီးတိုက်ပွဲတွေပြင်းထန်လာခဲ့ကမတ်လ28ရက်နေ့မှာစစ်ကောင်စီတပ်သားတွေစွန့်ခွာသွားတဲ့ဖပေါ်မြို့ပေါ်ကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်တွေကထိန်းချုပ်ထားခဲ့တာပါ။ဒါပြင်ဖပေါ်မြို့နယ်အတွင်းမှာရှိတဲ့ချေလျင်တပ်ရင်းခလာရ19ချေမြန်တပ်ရင်းခမရ434စစ်လက်နက်ပစ္စည်းတပ်642တို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါလက်ရှိမှာဖားပုံမြို့နယ်မှာစစ်ကောင်စီတပ်သားတွေအထိုင်ချလျက်ကြန့်ရှိနေတဲ့အရှိတောင်တိုင်းစစ်ဌာနချုပ်ရခတာလောက်ခန့်စစ်ပြူဟာအခြေချစာပါခတ်ချင်းမြန်တရင်ခမရ343ညာ341စတဲ့တရင်တွေမှာတိုက်ပွဲကြီးကြီးကျယ်ကျယ်ဖြစ်ပွားခြင်းမရှိပေမဲ့မကြာခဏပြစ်ခတ်မှုတွေဖြစ်ပွားနေရလို့သိရပါတယ်ဖပေါ်မှာရှိတဲ့တက်ရင်စခန်းတွေ၊ဗျူဟာစခန်းတွေကတော့အခုလက်ရှိမိုးကအဆက်မပြတ်ရွာနေတဲ့အပေါ်မှာတော်လိုင်းတက်တွေကလည်းနားနေတယ်ပြီးတော့မိုးရွာရေကြီးတဲ့အပေါ်မှာလည်းအခက်အခဲတွေအများကြီးရှိတယ်။တိုက်ပွဲကြီးကြီးကျယ်ကျယ်တော့မရှိဘူး။ဒါပေမဲ့အဲ့ဒီဘက်ကပိတ်ဆို့ထားတဲ့အပေါ်မှာသူတို့ဘက်ကထိုးဖောက်ဖို့တခါတခါထွက်လာပြီးတော့တိုက်တော့လေ။တိုက်ပွဲတွေဖြစ်တာတော့ရှိတယ်။တခြားဒေသမှာပါဖပေါ်မြို့မြောက်ဖက်ပိုင်းမှာလည်းခဏခဏပြစ်နေတာတွေရှိတယ်လို့ဘရိုဆော့ကလေတိုကဆက်ပြောပါတယ်။ပြီးခဲ့တဲ့အော်တိုဘာလ၁ရက်နေ့နေ့လယ်၂နာရီဝန်းကျင်ကလည်းမြဝရီမြို့နယ်လေးကိတ်ကော်မြို့သစ်အနီးကျွာတော်ကုန်းအမြောက်တပ်စခန်းကနေစစ်ကောင်စီတပ်သားတွေရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဖလူကြီးမူလာရန်စာတင်ကျောင်းကကျောင်းဆောင်နှစ်ဆောင်ပျက်စီးပြီးဒေသခံပြည်သူ၂ဦးတန်ရရှိခဲ့တယ်လို့ KNU ဘဟုကသတင်းထုတ်ပြန်ထားပါတယ်ရှင်။အစ္စရေးကလေဘနွန်မြို့တော်ဘေးရုတ်မြို့တောင်ပိုင်းကိုကြာသပတေးနေ့မှာဆက်လက်ဘုံးကျဲတိုက်ခိုက်ခဲ့ပြီးဟစ်ပိုလာရီအ धिक အခြေဆိုင်ရာအ ਨੇ ကဒေတာခံတွေကိုပေးလို့ရာကိုရွှေ့ပြောင်းကြဖို့တတိပေးချက်ထုတ်ပြန်လိုက်ပါတယ်။အစ္စရေးကဘေရုတ်လေဆိပ်အ ਨੇ ကဟစ်ပိုလာရီရဲ့တုံလောင်ယုံတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ဟစ်ပိုလာနဲ့နှီးဆက်သူတအုပ်က AFP သတင်းကိုပြောခဲ့ပါတယ်။ဒါပေမဲ့ဘလို့တုံလောင်ယုံတွေဆိုတာကိုတော့ပြောဆိုခဲ့ခြင်းမရှိပါဘူး။ကြတာပရီးနေ့တရက်ထဲမှာရင်အစ္စရေးရဲ့တိုက်ခိုက်မှုကြောင့်လက်ဘနွန်မှာ38ဦးသေဆုံးပြီး152ဦးထဏ်ရရှိခဲ့တယ်လို့လက်ဘနွန်ကျန်းမာရေးဌာနကပြောပါရယ်အစ္စရေးဟာဟစ်ဘိုလာတွေရှိတဲ့လက်ဘနွန်ကိုလေကြောင်းနဲ့ကြီးကြောင်းကပါဝင်တိုက်ခိုက်နေတယ်လို့ဂါဇာမှာလည်းဆက်လက်ဘုံကျဲတိုက်ခိုက်နေပါရယ်ဒါပြင်ပါလက်စတိုင်းတွေရှိရာဂျော်ဒန်မြစ်အနောက်ဘက်ကမ်းမှာလည်းကြတာပရီးနေ့ကအစ္စရေးကဂျက်တိုက်လေယာဉ်တွေကိုပါသုံးပြီးဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်18ဦးသေဆုံးခဲ့ပါရယ်လက်ဘနွန်မှာအစ္စရေးရဲ့တိုက်ခိုက်မှုတွေကြောင့်တရက်အတွင်းကျန်းမာရေးဝန်ထမ်း28ဦးသေဆုံးခဲ့တယ်လို့ WHO အကြီးအကဲ Tedros ကကြေညာပရိနေမှာပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ရက်ကအီရန်ကအစ္စရေးကိုယာနဲ့ချီတဲ့မစ်ဆိုင်းတုံးတွေနဲ့ပစ်ခတ်ခဲ့ပြီးတဲ့နောက်အစ္စရေးကကလဲစားချေတိုက်ခိုက်ခဲ့တာမှာအီရန်ရဲ့ယာဉ်နဲ့လောင်စာဆီစစ်ရုံတွေကိုပါတိုက်ခိုက်နိုင်ခဲ့တယ်လို့သတင်းတွေထွက်ပေါ်နေပြီးဒီတိုက်ခိုက်နိုင်ခြင်းနဲ့ပတ်သက်ပြီးအစ္စရေးနဲ့ဆွေးနွေးစကားပြောနေတယ်လို့သမ္မတဘိုင်ဒန်ကကြေညာပရိနေမှာပြောခဲ့ပြီးအမေရိကန်မှာယာဉ်နဲ့ဇီးနှုန်းတွေ400နှုန်းကျော်500နှုန်းထိခုန်တက်သွားခဲ့ပါတယ်ရှင်မြန်မာရေးအတွက်နိုင်ငံတကာထိပ်တန်းသံတမန်အစည်းအဝေးတစ်ရက်ကိုအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာဒီကနေ့တောက်ကြနေနဲ့မနက်ဖြန်စနေနေ့မှာကျင်းပမယ်လို့အမည်မဖော်လိုတဲ့ထိပ်တန်းသံအရာရှိတစ်ယောက်ရဲ့ပြောစကားကိုကူးကားပြီး AFP သတင်းမှာအော်တိုဘာလ3ရက်နေ့မွန်လွဲပိုင်းကဖော်ပြထားပါတယ်ဆွေးနွေးပွဲမှာကုလသမဂ္ဂ EU ဥရောပသမဂ္ဂအာဆီယံနဲ့အင်ဒိုနီးရှားကကိုယ်စားလှယ်တွေအပြင်မြန်မာတိုက်ခိုက်အင်အားစုတွေပါဝင်မှာဖြစ်ပေမဲ့စစ်ကောင်စီရဲ့ကိုယ်စားလှယ်ပါမယ်လို့တော့မျှော်လင့်မထားဘူးလို့အဲ့ဒီသံတမန်ကပြောပါတယ်လောင်နိုင်ငံမှာအော်တိုဘာလ6ရက်နေ့ကနေ17ရက်နေ့အထိကျင်းပမယ့်အာဆီယံညီလာခံမတိုင်မီပြုလုပ်တာလည်းဖြစ်ပါတယ်။စစ်တပ်အာဏာသိမ်းထားတဲ့မြန်မာအရေးပြည်လည်ဖို့အတွက်အာဆီယံဦးဆောင်ပြီးတတမန်နီးရအချိန်ချင်းကြိုးပမ်းခဲ့ပေမဲ့တိုးတက်မှုနည်းနည်းပဲရှိခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်စစ်ကောင်စီခေါင်းဆောင်တွေအနေနဲ့အာဆီယံရဲ့ထိပ်တန်းအစည်းအဝေးကိုတက်ရောက်ခွင့်ပိတ်ပင်ခံခဲ့ရပါတယ်။အရင်ဆွေးနွေးပွဲတွေမှာအင်ဒိုနီးရှား၊မလေးရှားနဲ့ဖိလစ်ပိုင်တို့ကအာဏာသိမ်းစစ်ကောင်ဆောင်တွေကိုပြင်းထန်တဲ့အရေးယူမှုတွေဆောင်ရွက်ဖို့ပြောဆိုခဲ့တာတွေရှိပေမဲ့ထိုင်းနိုင်ငံကတော့စစ်ဘိုလ်ချုပ်တွေနဲ့နိုင်ငံချင်းတွေ့ဆုံတာတွေရှိခဲ့ပါတယ်ရှင်။မဇ္ဈိမနျူးစာဝါမဇ္ဈိမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။